တမိုင်းဆိုတာတစ်ခါတလေမှအောင်ပွဲတွေအကြောင်းတင်မဟုတ်ဘဲနာကျင်စရာကောင်းတဲ့အချစ်ဇလန်းတွေကိုလည်းမှတ်တမ်းတင်ထားတတ်ပါတယ်အထူးသဖြင့်မြူမိုင်းဝင်နေတဲ့မော်လမြိုင်မြို့ရဲ့တောင်ကုန်းလေးတွေပေါ်မှာခုထက်ထိလူပြောများနေစေဖြစ်တဲ့အချစ်ဇလန်းတစ်ပုဒ်ရှိပါတယ်အဲ့ဒါကတော့မော်လမြိုင်သူမမြလေးနဲ့ယူဒယာမင်းသားမောင်ထွေးတို့ရဲ့ရင်းနှင်းစရာဇလန်းပါပဲလွန်ခဲ့တဲ့နှစ်ပေါင်းများစွာကယူဒယာပြည်ကနေမြန်မာနိုင်ငံဘက်ကိုခိုးလုံလာခဲ့တဲ့မင်းသားမောင်ထွေးဟာတန်လွင်မြစ်ကမ်းဘေးကမော်လမြိုင်မြို့လေးမှာအခြေချနေထိုင်ခဲ့ပါတယ်။အဲ့ဒီမှာတင်ရုပ်ရည်ချုံမောသလိုအမှုပညာနှလုံးသားရှိတဲ့မော်လမြိုင်သူလေးမမြနဲ့စုံစည်းခဲ့ကြတာပါ။သူတို့နှစ်ဦးရဲ့အချစ်ဟာတန်လွင်မြစ်ရေလိုပဲအေးချမ်းခဲ့ပြီးမော်လမြိုင်မြို့ရဲ့မြေမှာပျော်ရွှင်စရာအချိန်တွေကိုအတူတူဖြတ်တန်းခဲ့ကြပါတယ်။ဒါပေမဲ့ကံကြမ္မာကသူတို့ကိုထာဝရလက်တွဲခွင့်မပေးခဲ့ပါဘူး။တနေ့မှာတော့အမရပူရနန်းတော်ကနေမင်းသားမောင်ထွေးကိုပြန်လဲခေါ်ယူတဲ့အမိန့်တော်ရောက်ရှိလာခဲ့ပါတယ်။မင်းသားဟာသူ့ရဲ့အချစ်ဆုံးမမြကိုခေါ်ဆောင်သွားဖို့ကြိုးစားခဲ့ပေမဲ့ထိုခေတ်ခါကအခြေအနေမျိုးမျိုးကြောင့်မမြဟာလိုက်ပါခွင့်မရပဲမော်လမြိုင်မှာပဲကြံရစ်ခဲ့ရပါတယ်။ခွဲခွာရခါနီးအချိန်မှာသူတို့နှစ်ဦးရဲ့ဂတိစကားတွေနဲ့မျက်ရည်တွေဟာတန်လွင်မြစ်ကမ်းဘေးမှာအစီကြံရစ်ခဲ့ပါတယ်။မင်းသားထွက်ခွာသွားပြီးတဲ့နောက်မမြရဲ့ဘဝဟာလွမ်းမောခြင်းတွေနဲ့ပဲပြည့်နှက်နေခဲ့ပါတယ်သူမဟာကြိုက်တန်လန်ဖျားတောင်ကုန်းပေါ်ကနေမင်းသားပြန်လာမဲ့လမ်းကိုမျှော်ကြည့်ရင်ချစ်သမျှကိုလိုအစချီတဲ့ရင်းနှင်းစရာလွမ်းချင်းကြပြားတွေကိုရေးဖွဲ့ခဲ့ပါတယ်။သူမရဲ့ကြပြားတွေထဲမှာမင်းသားပေါ်ထားရှိတဲ့တစ္ဆာတရားနဲ့ပြန်ဆုံခြင်းတဲ့ဆန္ဒတွေဟာအတိုင်းသားပေါ်လွင်နေခဲ့ပါတယ်။နောက်ဆုံးမှာတော့မမြဟာသူမချစ်ရတဲ့မင်းသားကိုစောင့်စားရင်းနဲ့ပဲမော်လမြိုင်မြို့ရဲ့မြေမှာပဲဘဝကိုအဆုံးသတ်သွားခဲ့ပါတယ်။ဒီနေ့ခေတ်အထိကြိုက်တန်လန်ဖျားတောင်ကြီးကမမြရဲ့ရုပ်တုလေးဟာတစ္ဆာရှိတဲ့အချစ်ကိုတက်တည်ထူနေတယ်လို့ပါပဲ။ဒါဟာတိုင်းပြည်မတူလူမျိုးမတူပေမဲ့အချစ်စစ်အချစ်မှန်ဟာအချိန်နဲ့နေရာကိုကျော်လွန်ပြီးတမိုင်းမှာအမြဲရှင်တန်နေတဲ့အကြောင်းပြသနေတဲ့ရင်းနှင်းစရာဇလန်းတစ်ပုဒ်ပဲဖြစ်ပါတော့တယ်